အနာဒိုင်းစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်တေဆုံးခဲ့ရတဲ့ပကံမျိုးတင်မကိုမိုးမြောင်ရဲ့နာရီကိုဒီကနေ့မေလ31ရက်နေ့မနက်ပိုင်းကပကံမျိုးတင်တုတ်တံမှာဖြစ်လုခဲ့ပြီးအသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ကိုမိုးမြောင်ရဲ့နာရီကိုလူဦးရေထောင်ထဲချီလိုက်ပါပို့ဆောင်ပေးခဲ့ပါတယ်။မေလ29ရက်နေ့ညတကောင်ကျော်30ရက်နေ့အခုမနက်တနားရီလောက်မှာကိုမိုးမြောင်ရဲ့နေမှာတနက်နဲ့လက်နက်တွေရှိတယ်လို့ဆွဆွဲချက်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဝင်ရောက်ရှာဖွေပြီးပြစ်ခတ်လိုက်တဲ့အတွက်ဝမ်ပိုက်ကြီးထိမှန်ကတေဆုံးသွားတာဖြစ်ပါတယ်။ကိုမိုးမြောင်ရဲ့နေကိုရက်ဝတ်တွေပါဝင်ရဲနဲ့စစ်သား20ကျော်ကမှားရဲရှာဖွေကပြစ်ခတ်လိုက်တာဖြစ်တယ်လို့သူ့ရဲ့ညီဝမ်ခွဲဖြစ်သူကပြောပါတယ်။ဂရင်းနာဟိုပါပေါ့တရင်ပေးတယောက်ပါရထင်တာလဲကျွန်တော်ကတော့အတန်ကြားရတာ DNP ကြာတာပေါ့။အဲ့ဒီက DNP ကြာဆိုပြီးမှသူတို့ကမှ12နာရီ43မှာဒီအင်ချီကခြံတကောကိုကန်ပြီးတော့အိမ်ပေါ်တက်လာတာ။ဟိုကသူ့အမေကပြောပေါ့တက်လာပြီးမေလို့ပါညာဆိုပြီးတော့တကောဆောက်ခံပြီးဖောင်းလို့ပြစ်လိုက်တာ။အဲ့မှာတော့ဟိုဘောမေအားဆိုပြီးတော့အီးအီးဆိုအတားဆိုင်ကဆိုင်ကဖြစ်သွားပြီးတော့ဟိုမေ့သွားတာပေါ့ကိုမိုးမြောင်ရဲ့အိမ်ကိုဝင်ရောက်ရှာဖွေချိန်မှာအိမ်မှာရှိနေတဲ့ရောက်ဖနဲ့ညီနှစ်ယောက်ကိုလည်းတနက်တင်တဲ့ခေါင်းကိုရိုက်တာခြေထောက်နဲ့ကန်ကြောက်တာတွေလုပ်ခဲ့ပြီးဖန်းစီခေါ်ဆောင်သွားတာဖြစ်ပါတယ်တနက်ထံရနဲ့လဲနေတဲ့ကိုမိုးမြောင်ကိုလည်းကားပေါ်ပြစ်တင်သွားခဲ့ပြီးအဲ့ဒီနေ့ညနေမှာတော့ညောင်ဦးစေးုံကနေအလောင်းပြန်ထုတ်ခဲ့ရတယ်လို့သူ့ရဲ့ညီဝမ်ခွဲကဆက်ပြောပါတယ်ကိုမိုးမြောင်ဟာကြောင်ရကြပန်းအလုံးလောက်ကင်သူတူဖြစ်ပြီးလက်ရှိမှာအလုံးမရှိလို့ဘူးကွန်ပလင်းကွန်ကောက်ခါအတက်မွေးဝမ်းကြောင်ပြုတ်နေသူပါသူတင်ဆုံးချိန်မှာကိုဝင်3လလွှဲထားတဲ့ဇနီးတဲ့ကျန်ခဲ့ပါတယ်အိမ်ကဝင်ရောက်ရှာဖွေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတနက်မရှိပါဘူးလို့ပြန်လဲဖြေချပေမဲ့သူ့အမျိုးသားကိုပြစ်လိုက်တယ်လို့ဇနီးဖြစ်သူကဆိုပါတယ်စစ်သားရင်းနဲ့ဆိုတော့ဇနီးကအပတ်ကိုပြန်ပေးလို့ဆိုတော့ကျမ်းမဖောက်ကန်းလားအပတ်ကဖွင့်လားဖွင့်လားသူကဇနီးကတနက်နဲ့ပြန်လာတော့ပြန်ဖိုက်မှန်းလားသူကတနက်လာချာလေလာကြအမေမမေးပဲနဲ့ကူကတက်နဲ့ပြစ်လိုက်တော့ဟဲ့သူသူအခန်းထဲအပေါက်ဖွင့်ပြန်ဝင်းချင်းတော့သူကတက်နဲ့ပြစ်လိုက်တယ်ပြစ်လိုက်တော့သူကဘာမှမပြောနိုင်ပြစ်ပြီးတော့သူကမေးရသူကထားလည်းမထားနိုင်ပါဘူးသူကမေးရဒီနေ့မှာတက်နဲ့ပြစ်ရတယ်တဖင်အကြီးကြီးရတာအဲ့လိုမျိုးဒါမှလည်းပြစ်လိုက်တယ်မရှိပါဘူးလို့ဖန်စီခံရတဲ့ကိုမိုးမြောင်ရဲ့ညီနှစ်ဦးနဲ့ရောက်ဖားတို့ကတော့30ရက်နေ့ည8နာရီခန့်မှာပြန်လွတ်ပေးလိုက်တယ်လို့သိရပါတယ်ခင်ဗျာ